တငယ်ချင်းတို့အားလုံးပဲမင်္ဂလာပါ Animask Anime ကနေတင်ပြဆူလိုက်ပါတယ်ကျွန်တော်နှစ်ဆက်ပြီးမဲ့ Anime ကတော့ Mashle Season 2ရဲ့ Episode 3ပဲဖြစ်ပါတယ်အစ္စတမ်ဘောကျောင်းတော်မှာအဆောင်တစ်ခုစီကိုအဆောင်မှုတယောက်စီကအုပ်ချုပ်ပြီးသူတို့တွေကတော့လင်းအဆောင်မှာဆိုရင်တော့ Abelwalker Elder မှာဆိုရင် Rayne Ames နဲ့အကမာဆိုရင် Margarette တို့ Macronau ပဲဖြစ်ကသူတို့တွေမှာ Divine Missionary ရဲ့စွန့်ရည်တွေရှိကြတယ်လွန်ခဲ့တဲ့နှစ်တွေတုန်းကအလဲတန်းကျောင်းသားတွေရဲ့မှော်ပြိုင်ပွဲတစ်ခုမှာတော့အသက်9နှစ်ပဲရှိသေးတဲ့ Margarette တို့ Macron ကကျန်တဲ့ကျောင်းသားတွေအကုန်လုံးကိုအနိုင်ယူနိုင်ခဲ့တယ် Margarette တို့လည်း Rayne Ames ပါလာ Match တင်မကတော့ပဲ Divine Missionary နဲ့ပါတီးရတော့မှလာ Piano ထုတ်တီးလိုက်တယ်အချစ်ပေါ်တဲ့စောင်းရသည်ပါလားစင်မတော့လာဘူးထင်တယ်။မော်ဆရာတိုင်းက Divine Missionary ဖြစ်ချင်တာမဟုတ်ဘူးနော်။ Divine Missionary ဆိုတာစိုင်းဘုတ်ပဲ။အာနာယူတဲ့မင်းနဲ့စွမ်းအားကလွယ်ပြီးကျန်တာကိုစိတ်ဝင်စားနေငါဆိုရင်ဘသူကပူချမ်းမလဲ။နှစ်ယောက်သားစတိုက်ကြတယ်။ Sounds Partisan Shiba Sounds Partisan မာကရတ်တူလက်ထွက်ပြလိုက်ပြီးနင်ကရာရွတ်တာနဲ့ပတ်ကွဲသွားမှာနော်ငါကဘာလို့စိတ်လို့ရှာတာကိုကြိုက်လဲသိလားအချစ်အာကစားအနုပညာတာမန်ဘွားမှာနေထိုင်ဖို့အတွက်အဲ့ဒါတွေမလိုအပ်ဘူးအဲ့ဒါဆိုရင်ဘာလို့အဲ့ဒါတွေကိုရှာနေကြတာလဲရှင်းပါတယ်ပြင်းစရာကောင်းတဲ့ဘွားမှာမရှင်းတန်ချင်းလိုပဲလေငါတို့ကအဲ့ဒီအရာတွေကြောင့်အသက်ရှင်တန်နေတာနင်ကသူများကိစ္စတွေကိုဝင်ရှုပ်နေတာပဲပြင်းစရာကောင်းလိုက်တာနင်ကငါရဲ့ဆန္ဒကိုဖြည့်ဆည်းပေးမယ်လို့မတွေးခဲ့ဘူးဘူးလစ်လိုက်တော့ငါမက်ချ်ကိုတော့တွေးရအောင်မယ်မင်းတိလာအဲဘဲလေးကငါ့ကိုမက်ချ်မရှိပဲနဲ့ Divine Missionary ဖြစ်လာလိမ့်မယ်လို့ပြောတဲ့အထိစောက်ခွက်ပြောင်တာပဲတဖက်မှာတော့ Mashle လည်း Monopoly ကစားနေကြတယ်ဒေါက်ကတော့ငွေငါးတန်းရှုံသွားလို့စိတ်ညစ်နေကလင်မွန်ကတော့ထောက်ကြသွားလို့ပောက်ကွဲနေပြီလန့်စ်လည်းသူညမအင်ကိုစော်ခေါ်လာလို့အဆက်ကိုပြန်သွားလိုက်ရတယ်ဖင်းကတော့ငွေတရာရက်လို့စိတ်အေးသွားပြီး Mashle ကတော့မက်ချ်မတုံးနိုင်လို့ခိန်းရှုံသွားက Game Over ရဲ့လားဟာတပါကွာအကုန်လုံးလည်းပောက်ကွဲနေကြကဖင်းတယောက်ပဲတည်ငြိမ်နေခဲ့တယ်ကျောင်းမှာတော့ Margarette တို့တိုက်ပွဲကို Nare ကစိတ်ပူနေပြီဒါနဲ့အမှတ်တွေရဲ့အကြောင်းကိုသိလားအမှတ်များရင်မချစ်စွမ်းအားများတာမလားအမှန်ပဲဒီကျောင်းမှာဆိုရင်အမှတ်နှစ်ကျောင်းရှိတဲ့သူတွေကများပြီမဲ့သုံးကျောင်းရှိတဲ့လူကနည်းတယ်အမှတ်နှစ်ကျောင်းရှိတဲ့သူတွေကပါရမီရှင်တွေဆိုရင်သုံးကျောင်းရှိတဲ့သူကဘုရားသခင်ရဲ့အရွေးချယ်ခံပဲအမှတ်သုံးကျောင်းရှိတဲ့အသက်ငယ်ဆုံးမော်ဆရာက Rayne Ames ပဲအမှတ်တွေကဘလို့ကွာတာလဲမြင်းနှစ်ကျောင်းကသုံးကျောင်းထပ်ပူချမ်းမာကပြောစရာတောင်မလိုတော့ဘူးသူတို့မော်ဒုတ်တန်ရဲ့အစွမ်းအစစ်မှန်ကိုနှိုးထစေနိုင်တယ်ပြောရရင်ဘုရားသခင်ရဲ့စွမ်းအားကိုစင့်ခေါ်နိုင်တာပဲMash ကဂိမ်းထက်ဆော့တာရှုံသွားပြန်လို့အပြင်ခဏသွားအောင်မယ်သူ့ပေါ်လာလေလဲ Mash ကိုတနာနေကြတယ် Mash ကတော့အဝေးကိုထွက်ပြေးသွားပြီးဒီခရင်ပတ်မုံကိုတော့အလုံးရှိမှစားပြလို့မဖြစ်ဘူးသူလည်းအတန်ကြားလို့လက်ကြည့်လိုက်တာ Rainstone ကိုတွေ့သွားတယ် Rains ကတော့သူ့ရဲ့အစွမ်းလေးကိုထုတ်သုံးလိုက်ပြီးနောက်တက်အမှတ်တကြောင်းပေါ်လာက HR တရဲ့အိမ်မက်ကိုဆက်ရှောက်နိုင်ဖို့ငါကူညီပေးမယ် Margarette တို့လည်းငါခွေးဖြစ်ပြီးတုံးကြောင်းဆိုတော့ရှက်ချမ်းမှာပဲကိုနဲ့ရွှေတူတယောက်ကိုအဲ့ဒီအစ်စ်နဲ့တွေ့ရတာဆိုတော့ငါကံကောင်းတာပဲသူဘလို့ပဲလို့ငါကိုမနိုင်ပါဘူး။ကြောင်ကိစ္စကိုစိတ်ဝင်စားတဲ့မင်းကဒီကူရောက်လာတယ်ဆိုတော့မင်းကိုအော်တိုမက်တယ်ကခိုင်းလိုက်တာမလား။မင်းကိုတိုက်ပွဲလုပ်တဲ့ match ကမချစ်ကိုမတုံးနိုင်ဘူး။ဒီလောကမှာကမချစ်မရှိရင်အခွင့်အရေးမရှိဘူး။ပုံမှန်လူဆိုရင်မချစ်တုံးနိုင်တဲ့သူကိုမနာလို့ဖြစ်မယ်။လူဖွဲ့စည်းကိုအပြစ်တင်မယ်။ဒါပေမဲ့ match ကတော့မတူဘူး။သူကသူ့ရဲ့ကံချမာအတွက်တိုက်ခိုက်နေတာ။မင်းတို့ပစွန်အုံနောက်တဲ့ကောင်ကပယ်နာလဲမလဲ။အရန်နေပြောနေတာပဲနော်။ဒါပေမဲ့ဂျူးမဆိုင်ဘူး။အမှတ်၃ချောင်းကိုတော့မကြောက်ပါလား။သူက Divine Missionary မဖြစ်ချင်ဘူးဆိုပြီးအဆောင်ကလူတွေကို꽌နေပေးလိုက်သေးတယ်ဆိုပေမဲ့မနေ့က Senior တွေစီကနေ꽌ဆယ်ခုတောင်ရခဲ့တယ်လေဒါက Margarette Macron ရဲ့အစွမ်းနေပဲ Margarette တို့လည်းစတိုက်က Sounds Orchestra ပွဲသိမ်းပြီပဲ Rames ကတော့သူ့ရဲ့အစွမ်းနဲ့တားလိုက်ပြီး RS ကိုဆင့်ခေါ်လိုက်တယ်ငါရဲ့အစွမ်းကပျောက်သွားပါလားဒုဗ္ဗာပုံပြောင်းသွားတယ်ဒါက Socket ပဲ Summons RS Sword King ブラックパルチザンレイムスカ隊来るか来びめあて滴喚来やれ。壊びとわだマッシュ落だび。チーズバー。バレ。ながジョン麗里ね送にだ。あこが勇ちとべ。サメ壊が逃げび。ながルリ子あんぺいてっぶ。みんな辛苦無じ勇にやび。ミショウイン列まな。あらじゃ内容漏。うす。マグラとれ天ややとわか。東町そらだご。ターマンカーラねだ。とやそんにあまじ通んろ来ないね。ငါလဲသူ့လိုတုံးလို့ရပြီမဲ့သူတို့လေးတွေဘေးကင်းဖို့ကအရေးကြီးတယ် sorry နော်ရပါတယ်ကောင်းဆုံးဆိုတာကိုနောက်ဆုံးမှတုံးရမယ်တဲ့ကျောင်းမှာတော့ဖင်လဲ꽌နေကိုကြည့်နေပြီဒါကလျန်ဆောင်ကရထားတဲ့ဟာတွေတုံးပြပေးမယ်နော်ငါမလုံနိုင်ဘူးဟာဒေါကတော့စိတ်လုံရှားနေပြီးအိမ်မရပဲဖြစ်နေခဲ့ကလန့်စ်လဲစိတ်လုံရှားနေခဲ့တယ်မက်ကတော့သူ့ရဲ့အဖေနဲ့အတူရှိနေခဲ့ပြီးရက်ဂရိုလဲမက်မချင်းမတုံးနိုင်တာကိုကျောင်းကလူတွေတီးသွားလို့စိတ်မကောင်းဖြစ်နေခဲ့ပြီးမဲ့မက်ကတော့ကျွန်တော်ကိုအရန်ကျူးဆိုင်ပေးတဲ့အဖိုးရှိနေတာပဲကျောင်းတက်ပြီးတငယ်ချင်းတွေလဲရခဲ့တယ်လေခရင်ပတ်တွေလဲအများကြီးစားခဲ့ရလို့ကျွန်တော်ပြောတယ်ကျေးဇူးပါအဖိုးဒ
Divine Missionary ဖြစ်လာဖို့ဆိုရင်ပထမအဆင့်ကကွိုင်နီကိုစုဆောင်းရပြီးဒုတိယအဆင့်ကတော့ Divine Missionary ဖြစ်လာနိုင်မဲ့သူတွေကိုရွေးချယ်ခြင်းနဲ့တတိယအဆင့်ကတော့ Divine Missionary ရွေးချယ်တာတို့ပဲဖြစ်တယ်။ဒုတိယအဆင့်ကတော့ကွိုင်၅ပြားရှိရင်ဝင်ပြိုင်လို့ရမှာပဲဖြစ်ပေမဲ့ Innocent Zero ကြောင့်စာမျိုးဘက်ရွှေ့လိုက်ရလို့၃ပြားပဲလိုအပ်တော့တယ်။ Divine Missionary ရွေးချယ်ပွဲကိုကွိုင်၃ပြားရှိသူတွေဝင်ပြိုင်ကြက Margarette တို့ပါဝင်ပြိုင်နေပါလားဟာ။ကွိုင်အများဆုံးရှိတဲ့ Mashle လည်းပြန်ပွဲဝင်ဖို့လာနေပြီး Automatic နဲ့တူတယ်။မင်းကစနစ်ကိုနှောက်ရှက်နေလို့လူမဟုတ်ဘူး။ငါရှိနေတဲ့၍မင်းကိုဘယ်သူမှအတိမတ်မပြုစေရဘူး။ Mashle စူးစားထားအင်းစေးပါ။ကျေးဇူးပါ Kevin, Tom သူရဲ့ကြွသားရည်နဲ့စကားပြောပြီးစောက်ခတ်ပြောင်းလိုက်တယ်။ခမည်းကိုပါအနိုင်ယူပြစ်မယ်။ Mashle ပြန်ပွဲထက်ကိုဝင်လာပြီးတခြားသူတွေကတော့ Mash မချင်းမတုံနိုင်လို့ဝိုင်းပလိမ့်နေကြတယ်။ Mash ကို Abel Duke ကပါအပီပိုရောက်နေကြပြီး Finn လည်း Mash က Coin တွေကိုစုပြီးရောက်လာတာ။သူရဲ့ဘွားကတော့စမီးပွဲပေါ်မူတည်နေပြီး Mash စိတ်မပူနဲ့အင်းပြန်ချင်တယ်စောင်းသုံးခုကလူတွေလည်းဝင်ပြိုင်မှုအသင့်ဖြစ်နေကြပြီးဂိန်းကတော့ဖတ်ထားတဲ့တက်ကိုရှာပြီးထွက်ပြေးရမှာပဲဖြစ်ကစိတ်သုံးကောင်ရဲ့အမဲလိုက်တာပါခံရမှာဖြစ်လို့ဖင်လည်းကြောက်နေခဲ့တယ်အစုံတစ်ချက်ရှုပ်ပေးခဲ့ကြတော့တကယ်ချင်းတော့အလုံးကိုအတူပဲချစ်လို့တင်ရှိပါတယ်